ဒီပြပြချင်းတဲ့အကြောင်းအရာတွေကတော့ကျွန်တော်တို့60ဘွန်းနေပေါ့နော်အဲ့ဒီဘွန်းနေဖြစ်ခဲ့တဲ့ကလေးဘွားအကြောင်းလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြချင်ပါတယ်အဓိကပြောပြချင်တာကျွန်တော်ရဲ့ငယ်ဘွားပေါ့ကျွန်တော်ကြုံခဲ့ရတဲ့တင်ကြိုအမတရားလေးတွေအကြောင်းကျွန်တော်ပြောပြချင်ပါတယ်ပါလေတော့အားလုံးပဲအခုခင်းနေကွာမှာပေါ့နော်ကျွန်တော်ရင်တော့ဆိုရင်အဲဒီဆယ်လပိုင်းစဝင်ပြီဆိုတာနည်းပါနော်ဖြာဦးတွေဖောက်တယ်မရှိဘဲနဲ့လွတ်တယ်ကျယ်မီလေးပေါ့နော်ကျွန်တော်ရင်တော့ကျယ်မီလေးနဲ့ကစားကြအဲ့ဒီအမတရားလေးတွေပေါ့ပြီးရင်လာပြီးနေဟိုမတိုင်ခင်ဖိနေတို့ပါတော့ဆိုရင်ကျွန်တော်ကပြင်ဆင်နေပြီဘာတွေပြင်ဆင်လဲဆိုတော့ဟိုလူကြီးမိဘတွေကိုကတော့မှာတို့အဲ့လိုပေါ့နော်ကတော့မှာပြီးမဖို့ငါဘယ်လောက်ရမလဲတို့ပါတော့အရန်ပြောတာပေါ့အဲ့လိုချင်းအရန်စိတ်လှုပ်ရှားတဲ့အကောင်းဆုံးချိန်မှာပြီးသွားရင်အကြောင်းပိတ်ရက်ပေါ့9ရက်လောက်ပိတ်တယ်ရှယ်ပဲအဲ့ဒီအချိန်ကလုံးဝကွာဒီမှာကလေးဘွားရဲ့အမှတ်တရတော့9ရက်လောက်ပိတ်တယ်ပိတ်ပြီးတော့ကစားမယ်တကယ်ကြီးနဲ့ကစားမယ်လမ်းထဲမှာယူဘန်နဲ့ဝယ်မယ်ကွာစင်သားလာဘယ်ဆိုင်မှာတော့အဖျားဝယ်မယ်ဘယ်ဆိုင်မှာတော့မရှိဘူးတော့ဝယ်မယ်ပေါ့နော်ပြီးအပိုးကလည်းတောင်းသေးတယ်ကျွန်တော်ပေသီးလေးရှိတယ်ငယ်တော့အဲ့ဒါဟို90ဘုန်းလေးလောက်ပဲဒီမှာခုကလေးရတိတ်မသိတော့ပေသီးလေးနဲ့ရောင်းစုံလေးပေသီးလေးဆိုအချို့ပေသီးဆိုအောင်တဲ့ပေသီးရှိရဲမအောင်တဲ့ပေသီးရှိအဲ့လိုမျိုးလေးနဲ့ကစားခဲ့တာပေါ့နော်သူများကြားထဲမှာဖောင်းလုံးဝလော happy ဒီမှာ happy memory ပဲကွာလူကြိုက်တယ်မှာတော့ဖောင်းသူများလမ်းမှာပြောနေတယ်အဲ့ဒါလေးရှိရဖြာအိုးဆိုရင်ကျွန်တော်အဲ့ငွေချင်းအုပ်စုလိုက်လဲကစားတာလူလေးရှိရပေါ့ဘယ်လိုကစားလို့ဆိုနူးစီကွက်လေးတွေတင်ပါအဲ့လိုနူးစီကွက်လေးတွေကိုအမပြောင်းထည့်ပြီးအမနူးစီကွက်အုပ်ပြီးပြေးပြီးကစားတော့အဲ့လိုနူးစီကွက်ဖောင်းပေါက်အဲ့ဟိုပါဘောတော့ဟိုနုစီကအပေါ်မြောက်တက်သွားတဲ့ဟာမျိုးအရန်ကြိုက်တော့အဲ့ဒါရှိတယ်ဗောနော်အမှားပါရင်လည်းခုနကပါကျွန်တော်စာစီတာမျိုးမဟုတ်ပဲနဲ့เนาะလက်တန်းပြောရတဲ့အပိုင်းလေးရှိတော့ချို့တစ်ခါကြာရင်လူကိုအမှားတွေပါများရှိနေခုနကပါအဲ့ဒါလေးရှိတယ်ကျွန်တော်ပြောပြချင်တော့ဗောနော်အခုတော့နောက်ကျနေပြီခုတော့လာပြီးနေရောက်နေပြီဒါပေမဲ့လာပြီးနေမှာအဲ့ပြောရတဲ့fee ရတဲ့တစ်မျိုးလေးပေါ့နော်အဲ့ဒါရှိမယ်ပေါ့အဲ့ဒါရှိမယ်ပြီးတော့ကျွန်တော်အဲ့လာပညာလေးတွေမှာကျွန်တော်လာပညာပဲလာပညာပေါ့လာပညာတော်တော်များကစားကြတယ်ဘာကစားအမထုတ်စီးတိုးတာတော့အဲ့ညဘက်မှာဗျာညဘက်မီးပြတ်တာဖြစ်မီးလာတာဖြစ်တိတ်ရင်မကြည့်ဘူးမီးပြတ်တယ်အမလာရောက်နေကျွန်တော်ကစားလို့ရတယ်အဲ့ကစားကြတယ်ပြီးသွားရင်စိမီလန်နဲ့ကစားကြတယ်ထိုးစီတိုးမယ်စိမီလန်နဲ့ကစားတယ်ပြီးစိမီလန်နဲ့ကစားတယ်ပြီးသွားရင်ဟိုပါဘောနော်ကျွန်တော်အဲ့ဒီဘူဂျာတက်နဲ့လာဟိုဘက်ဒီဘက်စော့ကြတယ်အဲ့လေးစော့တယ်ဗောနော်ပြီးရုပ်ရှင်ဖွဲ့တန်းကစားတယ်အဲ့လေးကစားတယ်ဗောနော်အဲ့လေးကစားကြတာဗောပြီးသွားရင်တိန်တက်တိန်စင်းမှာမုတ်လိုက်စားကြတယ်ပြီးရင်အဲ့ရက်ဒီမှာပဲကျွန်တော်လူကြီးမိဘတွေကိုခတော့ကြတာဗောနော်တရင်ရလာပြနေမှာခတော့ကြတယ်ချင်းလေးဖွင့်ကြတယ်ပြီးတော့ငရဲမီးစောကြတယ်ငရဲမီးပေါ့နော်ငရဲမီးစောရတဲ့အချိန်ကပျော်ဆုံးပဲအမှတယောက်မင်းကပဲဘာစုမင်းကဘာစုဆိုပြီးတော့လူစုကြတာပေါ့နော်ဟိုပါပေါ့နားတော့ဖျောင်းချက်စုတာမယ်မင်းကတော့အဲ့ဒီငါတို့ပလင်းခွန်လေးအဖုံးလေးမင်းတို့စုဆိုတဲ့ဟာမျိုးလေအဲ့လိုစုကြတာအမှတ်တရလေးတော့ငယ်ရောဆိုရင်အဲ့ဒီတရင်ကျွညာလေးညချင်းတို့ပါရန်ကစ်ထားတရင်ကျွတချင်းရှားတာ
ပြီးရင်ဝါကျွတ်ပြီးဝါကျွတ်ပြီးချစ်ရဲ့တဲ့ရဲ့သတင်းကျွတ်ခဲ့ပြီးခွဲအဲ့ချင်းလေးတွေဆိုရင်မှတ်တရလေးပေါ့နော်ကျွန်တော်သတင်းကျွတ်မှာဆိုဖွင့်ကြဒီမှာလူကြီးမိပါကြဖွင့်ကြသူတို့ဖွင့်ကြတာကိုရီးယားလည်းနားထောင်ရဆိုတော့လည်းမတတ်နိုင်ပဲတတ်နိုင်ပဲကိုရီးခက်ကြတော့ဒါလည်းပြန်လွမ်းစရာတွေဖြစ်ပါဘူးဒီမှာအမယူဇနာဆိုတာရဲ့ချင်းနေပါဆိုကျွန်တော်တို့အခုချိန်ဒီလုံးဝအမှတ်တရပြီးတော့ကျွန်တော်အမှတ်တရလေးတစ်ခုရှိသေးတယ်ကျွန်တော်အဲ့သတင်းကျွတ်ပြီးဆိုတာနဲ့ပေါ့သတင်းကျွတ်မတိုင်ခင်ရက်တွေမှာလည်းကျွန်တော်တို့ကအိမ်ဒီမှာမီးပုံးလေးထုံကြတာမီးပုံးလေးထုံတယ်ကျွန်တော်အဲ့အဖိတ်နေရဲ့သတင်းကျွတ်လာပြည့်နေရဲ့သတင်းကျွတ်လာပြည့်ကြော်တည့်ရနေဆိုတော့ဟိုပါပေါ့စီမီလေးထုံကြပါတော့ရှိမှစီမီလေးထုံအဲ့ဒီအမှတ်တရလေးကျွန်တော်ချိန်နေမို့ဖေးတရားနာတော့ဗာညာတော့ဒီချာတော့မသိဘူးကျွန်တော်ဆော့ဖို့တော့မသိရတော့အဲ့ဒီဆော့ပြီးတော့တယောက်အိမ်နဲ့တယောက်အဲ့လို share မလုပ်ကြဘူးနော်ဟိုဘက်အိမ်ကလာပို့တာတင်ကြလာပြီးနေမို့လို့မုံလာပို့ပါတယ်ပြီးတော့စတူဒီယိုရှိသေးတယ်စတူဒီယိုလေးကျွေးရကျွန်တော်အဲ့ဒီသတင်းကြုတ်ပြီးသွားပြီဆိုရင်တော့အဲ့ဒီဟိုနိဗ္ဗာန်စီဖို့တော့လာအောင်မယ်အဲ့ရဒီကြကျွန်တော်ဘယ်လမ်းမှာတော့ကျွန်တော်နိဗ္ဗာန်စီဖို့တော့ရှိမယ်ငါတို့လမ်းမှာနိဗ္ဗာန်စီဖို့တော့ရှိမယ်အခြားလမ်းမှာနိဗ္ဗာန်စီဖို့တော့ရှိမယ်သွားတန်းစီရ9နိုင်ပေးမယ်ဆို3နိုင်လောက်တော့သွားတန်းစီရသူကတော့တကယ်6နိုင်မပေးတာပေါ့အဲ့လိုတန်းစီပြီးတော့ပြီးပြေးဒီမှာတပတ်ပြေးလမ်းအောင်များဒီမှာလမ်းအောင်တပတ်ပြေးပြီးမှအဲ့ဒီမှာသွားတန်းစီလည်းအမှတ်တရပဲပါဒီကနဲ့ပတ်သက်ပြီးတော့အဆက်ရှိတာနဲ့ကျွန်တော်ပြောလိုက်တာပါအမှတ်တရတွေကမီးပုံးထုံးတာလေးကျွန်တော်အဲ့အရှိမဖျောင်းနိုင်လေးဗျာဒီမှာရန်နာလေးတို့ဘာလို့မှဖျောင်းနိုင်လေးထုံးစီရလေးရလုံးဝအမှတ်တရပါဒါလည်းပြန်မရနိုင်တော့အမှတ်တရလေးပေါ့နော်ငယ်ဘွားရဲ့အမှတ်တရလေးပါလူချင်းနေမှာဆိုတော့ဖုန်းတွေပေါ်လာတော့တိတ်ပြီးတော့ကျွန်တော်တို့ဗျာလူငယ်ဘွားကလေးဘွားကိုတိတ်ပြီးတော့မခံစားရတော့ဘောနော်အဲ့လိုဘွားလေးတွေကိုပြန်လွမ်းပါတယ်ကိုယ်စက်ပုံးလေးရှိရင်လည်းကမအောင်မှာဝင်ရေးပေးကြပါဦးဘောနော်အမှတ်တရလေးဘာရှိခဲ့တယ်ပေါ့ဒါကတော့ကျွန်တော်နဲ့သတင်းကြုံအမှတ်တရအကြောင်းလေးတွေကျွန်တော်ပြောပြသွားတာဖြစ်ပါတယ်နော်ကျွန်တော်နဲ့သတင်းကြုံအမှတ်တရဗီဒီယိုလေးပဲဖြစ်ပါတယ်အဲ့မှာကျွန်တော်ဟိုသတင်းကြုံချင်းလေးနဲ့ကျွန်တော်တင်ဆက်ပေးလိုက်ပါတယ်လာမယ့်သတင်းကြွတွေရောအခုရောက်ရှိတဲ့သတင်းကြွတွေရောသတင်းကြွမှာရောစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပါစေစိတ်သွားကိုပါပြီးအနေကင်းပြရှင်ပါစေကျွန်တော်တို့နိုင်ငံကြီးချမ်းသာလာတဲ့နေ့ကျရင်အားလုံးစိတ်ချမ်းသာကိုယ်ချမ်းသာနဲ့လူဝင်ဆန္ဒတွေပြည့်ဝပါစေကျွန်တော်တို့အရင်လိုမျိုးကျွန်တော်ကလေးဘွားငယ်ဘွားလုံးဝလူမျိုးလွတ်လပ်နဲ့ဘွားကြီးကိုဖြတ်သန်းနိုင်ပါဘူးပေါ့နော် Happy Memory Happy Time ဖြစ်ပါစေအားလုံးပဲကျမ်းမာချမ်းသာကြပါစေဗျာ Bye bye Happy သတင်းကြပါ